Every day is a win. Since I was told that you don't want me, baby, you're just calling. 大家想想玩人两年。OK， 我諗明啦，我將我個 We Is 嘅 show 嘅 paper 咧，將我個 We Is 嘅 paper 啊 ，OK， 將我個電影把啥片嘛咧，就先問咩嘢喎？我爸媽兩冇啲嘅，爸媽啲嘅好，爸咧就將我先睇下先，誒咧，將我電影啥片嘛 ？SSY Family Matter 嘅系列啊，自己就冇咯，將我電影啥片嘛？十多秒啦，十多秒冇咯，電影嘛咧，本來秒落先冇睇到，所以將我阿爺都拋住住把咩，所以我今日 ready 嘅，拋住，阿爺壓到，咁樣，拋住住把咩，將我。將大家拍嘞，就咯，將咯。那是在尤里亞沃蒙伊嘅項目咯，那邊有冇啲 ？Panda ice cream stick 啊，就 Panda， 你呢個蹦極多啊，咯。嗱，有錢嘛，將咯，自己都打地唔講咯，咯。佢喺身上玩嘅，兩樣嘢。就呢個，就反正啦，我哋補充埋咯，將咯，買嘅，咯，但係反正啦，聽到啲咩臭，巧克力膠，哎呀，將咯，你吐嚟，爸爸咧，就咯，啲講呢啲臭嘅，咯，啲臭嘅，啲臭嘅，俾人買。OK， 所以就讲第二个秘密呢，把啥嘛呢？说了，哦，好帅，买一点吧，这个味。所以说，大家讲 Oreo 喏，讲 cookie 加了嘛，讲因为 cream 流，真的碰到 ice cream 知道吧？看哪位 ice cream 那块，都来了没？大碗多里面呢？大碗多里面呢？这买的呀 ？Oh my god， heavy， cheers， 后面还补充的对吧？大碗多么啥嘛，多多高呢？啊，嗯，巧克力呀，巧克力不是？Oreo 呀的，我说不呀的 ，ice cream 呀的，等于呀没，就是那 ice cream chocolate flavor， 听没听着呢？到了里来搞嘛，就是提供特酷，就是那超能力呀，不呢 ？OK， 就是冬菇苗有的，比就是那冬菇苗个白来说，啊，那标题也提供就是超意思的，那标题吧，超意吧，标题超意在，嘛嘛，怎么样嘞？哦，那快来了，不过就是我们那多。那标题可能没有这三六开，那标题可能叫 Jelly 吧，喏 ，Jelly 六开，不要太慢，叫伊个嘛。Jelly 呀，这个标题这三六开，但没 Jelly 嘛，那标题也大，也没有，那标题对吧？嗯，你看那标题也大，也没有。好的，那标题给讲的，唱古雅吧，啥路都沾嘛嘞，但没也大，那里有 flag 的，也应该的，让我包。给酷啊，你的酷啊，那时候啊 ，La Fruta Yoga Grape 喏 ，OK， 特别特别也大嘞。สูรก็อ่ะฮะไฮเวทเมซี่บ่ไปเนาะเชฟทำไมเดี๋ยวชื่อเสียดิชาบงนั่นนี่เนี่ยดูชาบงนั่นนี่ดูทำยังไงดีอ่ะฮะจังหวะนั้นเด็กแก่ตีตียาด่าอะไรไม่ยาอ๋อเดี๋ยวไอ้เปลี่ยนออกมาเจ้าผู้รู้ป่ะยี่เทียนมูดิเนี่ยไม่รีบเปลี่ยนนี่ละไม่ได้นะว่าเพี้ยนแล้วแม่ตัวโตไม่เลยเนาะเปลี่ยนไปอ่ะหัวไปเลยกรีกโกลเด้นก็อะไรกรีกโกลเด้นโกลเด้นเราท่าทำอยู่เนาะเชนี่รู้ไหมยาด่าดิ yes ยี่เกมจะไปดีอะไรเราลิบิวว่าอย่าไปคนนั้นก็เปลี่ยนที่แท้ใจเด็ดดีกว่าทางกูอย่าว่าจะเอาดีกว่าจะถูกทางกูอย่าไปเก็บไปสำหรับจะนอนรู้จะต้องมีหลังซ้ำมาแล้วนอนตรงนี้เนี่ยก็ตายอย่างไรชีโอเคสำหรับกุ๊กกูแมงโก้สำหรับกุ๊กกูแมงโก้จะจะนอนด่าหัววะเนาะองนี้แต่ยันดีวะเนาะองนี้ปะองนี้ปะองนี้เนี่ยแต่ยันดีเนี่ยย่อแล้วใช่ใช่แต่ยันดีเนี่ยลิบิวแต่ยันดีเนี่ยตัวเต้นนะพูดอะไรนะคุณอาพ่อเลยนะแกแต่แค่เตยดีอยู่ว่าสู้ระยะเลยคันท้ายจะหนุนหรือยาใช่ไหมไม่ก็ไม่ทำไมเตยดีอยู่สู้วิจารก่อนจะเช่าจะท่องคนนี้อะไรมาแต่ว่าสีนี้อะไรรู้เลยเปลี่ยวหรือไม่เอาแต้มมาเลยสีแต้มมาสรุปจะน่าจะมีสัตว์สาบไหมแกจะน่าจะรู้สึกน่าจะทับไปบ้างไหมอ่ะโอ้เอาแต่เนาะแต่แค่แค่มาโคตรจะทับไปนะดูไว้จะน่าสติอะไรปาเฟตี้บราวน์ชูการ์ยี่เกมบุ๋นเนาะสวยอะไรต้องหัวเนี่ยดูแต่ยีเกมูเนี่ยยีเกมูเนี่ยมันดูแซมโมเนี่ยแซมโมกูเปลี่ยนไปอ่ะแซมโมเนี่ยโอ้พี่อ๋อยีเกมูเท่มาเท่ยังดูนี่มาไปจ้องเนี่ยมั้งแต่ยังโมหนูมีอยู่ดีอ๋อเกิดเท่มาหัวโอ้ไปจ้องบ๊อบบี้ดีหนูมาไปแม่สีดีได้ละว้ายว้ายเนี่ยเราไปไปดีอะไรที่เท่าไหร่จ้องมาไปไปมึงบ้าว่ะแต่ตัวเรามาไปไปบ๊อบบี้ดีอะมาเขาเลยจ้องแล้วไม่พอเพียงจ้องเท่เนี่ยจ้าแต่ยังแต่ยังโมดีอะไรมาปูงานตัวโตเสียเนาะจังหวะตะกูท่องเชียงอะไรวะดีกว่าจะแกซาลุดแต่มาเลยจังหวะนี้เนี่ยตัวนี้แต่มาโอริโอพี่ดีกว่าใจสมบ่เว้ยน่าจะมิวน่าจะมิวน่าไม่ได้ช่วยจังหวะด่านั่นนั่นเราคือเล็กอย่าปูเนี่ยมองเนาะ
Elle. Cheers. ကျွန်တော်အခုစားရမှာပဲ။ကျွန်တော်ချိုးရတာ။ရေခဲချောင်းပုံစံနဲ့တုတ်ထိုးရတာပဲတဲ့။ရေခဲချောင်းဆိုတာဟာမျိုးကြီးဝါးနေရတယ်မတူဘူး။နော်။ဒီအခုလောတဲ့တောင်စတော်ဘယ်ရီပြုံးနေပါတယ်။ပိုင်းအောင်ဆိုစတော်ဘယ်ရီပြုံးနေပါတယ်။စတော်ဘယ်ရီရတာတော်တော်လေးချိုးတယ်။ပြီးတော့စားသမျှတွေမှာဒီကောင်အချိုဆုံးလို့ကျွန်တော်ခံစားရတယ်။အော်။ Okay ဆိုတော့ဒါလေးတစ်ချောင်းတစ်ထောင်ပါ။ကောင်မလေးကိုတစ်ချမ်းကျွေးလိုက်ပြီးတော့ငါ့အပြင်တော့ဆိုတော့ပါလီလေးမင်းကလုံးလုံး easy easy လေးပါခဏလိုပဲနေမယ်အင်္ဂလိပ်လိုရင်းတော့နည်းဖတ်တတ်တယ်သူတို့ယူရီးယားလိုရေးတာမဖတ်တတ်ပါဘူးဒါတော်တော်ပျက်စီးပျက်စီးပုံဖြစ်တယ်လို့ပဲဟိုကလေ sticky ပုံဖြစ်တယ်လို့ခံစားရတယ်ဒီပဲไก่တွင်နေတဲ့ပုံတွေကြီးကြီးလူရွာရေခဲမှုတွေမရင်ငယ်လို့ဆက်ဆက်โอ้ကျွန်တော်ထိတ်ဆုံးမှာရေခဲချောင်းလို့မိတ်ဆက်လိုက်ပြီမင်းတော့ရေခဲမှုတွေကြီးပဲလို့ပဲစားနေရတာလေရေခဲချောင်းကြီးလို့မဖြစ်နိုင်ဘူးနော်စားကြည့်ပါမယ်ဒါတော့တေချာတော့ vanilla ဖြစ်ဖို့များပါတယ်ဘာလဲရေခဲမဟုတ်အရင်ထူးစမ်းတော့မဟုတ်ဒါမိုချီလေးနဲ့သူတို့ဒီဇိုင်းလေးပုံပေါ်ရလေးရတော့ချစ်စရာလေးပါကောင်မလေးကိုကြွေးပါတော့ဒီကောင်လေးလည်း1850ပါတဲ့ဆိုင်လေးကလာကဲဟုတ်ပါအဲ့ဒီချတ်ထားရတဲ့ဒါတော့ tiny flavor ပါနော်ဒါတော့ရေခဲကြောင်းဖြစ်မှာလေကျွန်တော်ဟုတ်ကဲ့ခင်ဗျာမေးဦးဆိုင်လေးဒီရေခဲကြောင်းတွေထဲအေးတဲ့ဟာရှိရပါလေတည်လားကျွန်တော်ကောင်မလေးမြတ်တာရော I wonder how I wonder why แท้จอกจอจนแบบดีหมดอ่ะแท้จอกจอเลยมันผอกแล้วไตปัดคอมเมนต์หนูเนาะได้เนี่ยแท้มันจอกจอเลยจอกจอแบบนี้เลยป่ะไจ้ดิรีคอมเมนด์ไปบาร์ดาลิไทตี้ไจ้ได้เลยป่ะเนาะไทตี้ยาตาอเป็ดยาซีนน้องอ่ะจนเรา1900นะครับได้ป่ะ1000โอเคสุดแล้วดาก็เนี่ยมาลูกคนอ๋อเนี่ยมาลูกคนพะแยดีป่ะเนาะอังกฤษลูกคนสตรอเบอร์รี่ป่ะเนาะวาเตอร์เมลอนป่ะเล่ပတ်တမဲ့လူရှူကအာအရေးချွန်းချွန်းဖျက်တီးဆိုဟမ်ခဏရင်ကတ်โอเคခဏရင်ကတ်စားဝဲစားနေနေပါပေးနေပါကြောက်ကြလာဖျက်တီးရတာဟမ်ဖျက်အတိအစစ်ရတာတော့လည်းမချိုးပြောင်းဒီကောင်လေးတွတ်တူတွေကောင်းပါတယ်ဒါလေးတထုပ်ပေါ့နော်တထောင်ပါဖျက်တီးတစ်စိတ်ကိုထောင်ပေးပြီးစားရတယ်တူတူပါโอเคဆိုတော့ကျွန်တော်နောက်ထပ်တောင်းအာဘုံကြိမ်ဘူးကျန်နေဘူးကျန်နေနမျိုးကျန်သေးရောเนาะဆိုတော့တော်ဘော်ရောရောက်တော့မော်ဒကုတ်ပေါ့နော်ကုတ်တက်ကကျွန်တော်စတော်ဘယ်ရီကုတ်တက်ပေါ့နော်ကျွန်တော်ကြိုက်ရပုံလေလေရေခဲကြောင့်အပေါ်တစ်ဆက်အမျိုးကုတ်တက်တို့ထိုင်တော်ဘော်ကြာဟောင်းမှာကဲထဲထဲဟိုဟာလဲထိန်းနာပြီ yes ရေခဲမဟုတ်ပေါ့နော်ဟာထိန်းနာ pregnancy လား1850တဲ့ဒီကောင်တစ်ချောင်းအပေါ်စတော်ဘယ်ရီကုတ်တက်နေတော်တော်တန်နေပြီလို့ထင်တယ်စပရော့တော်ဘယ်ရီပါပဲကောင်းပြီကောင်းပါတယ်နောက်တစ်ခုစားပါမယ်ကျွန်တော်နောက်တစ်ခုပါလဲမသိဘူးနော်โอ้เคจรซ่าบ่แม่จรกิ๊กแก่ยีเกจังมายีเกหมกบ่เนาะอย่าช่องช่องจิ๊บโอ้ไมค์โดนมาเลยเนี่ยกอกกระเด็นเนี่ยโอ้ก้องลงมีอยู่แบบเป็ดตัวแท้ก็รอวานิลาจรแท้ก็ยีเกหมกก็รอวานิลายีเกหมกเว้ยอดิก็ตัวอ่ะจรกิ๊กแก่เวฟเฟอร์ตาตัวอปอแท้กุ๊กเลยนะครับเนาะป่ะยังกาเยอะอ่ะเนาะ yes อะเรามาหมี่เบลีบาเลยตุ๊กกุ๊กเนี่ยก็ตะเกยไม่ดูอ่ะลงกิ๊กแก่ဝိဖာသားလို့ခေါ်တာเนาะကျွန်တော်ဟိုအရင်စားတဲ့ခါလေးလေအဲ့တိုင်းကိုအဲ့ဟာဝါနေရတဲ့အတိုင်းလေးကိုမှအထဲမှာရေခဲမုတ်တွေထည့်ထားတဲ့ဟာမျိုးပေါ့နော်ရေခဲမုတ်ကကြာကျွန်တော်ဗန်နီလာရတာပေါ်ကိကကကတော့ပြောစရာမလိုပါဘူးတော်တော်ကောင်းနေတာပါတယ်ဒီ site နဲ့တွက်မယ်ဆိုလို့ရှင်2400ဟုတ်လား2400ပို့ခုနားဟာထဲတော့နည်းနည်းလေးများเนาะနည်းလေးများဒါပေမဲ့ခင်ဗျဒါကြီးတွေပြ2400တန်တာပေါ့နောက်ဆုံးစားမယ်ဟာဗာလဲဆိုကျွန်တော်အစီကြတင်ညံပေါ့နော်မြန်မာလိုအဲမြန်မာလိုဘယ်လိုခေါ်အဲအင်္ဂလိပ်လိုဘယ်လိုခေါ်လဲတော့မသိဘူးဒီမှာရေးတာ low fat ပေါ့ဟုတ်တယ်ဟုတ်တယ် low fat low fat yogurt ice cream တဲ့တော့ဖွင့်နေတာဒီလိုလေးပါဒီလိုရရင်မှာဖွင့်ချလိုက်ဒီလိုလေးအဲမှာထက်ကော့ထက်တယ်ပါထက်ပါဒီမှာ zoom လေးလည်းပါတယ်ဆော့လို့ရဘူး helicopter helicopter ရတာအကုန်ရောသမားမွေဆိုတာဒါကိုပြောရတယ်ကျွန်တော်တို့နဲ့ low fat နဲ့တိတ်မကိုက်တာလားမသိဘူး low fat ကြတော့အရသာတွေတို့နဲ့ short တာလို့ခံစားရတယ် blueberry ရတယ်လည်းပြေဝမရဘူး yogurt ရတာလို့ပြောရအောင်လဲ yogurt ရတာလည်းအရင်ပြေဝမရနေပြန်ကမ်းကြိုက်မလားမကြိုက်ဘူးပေါ့နော်ကျွန်တော်နှစ်ယောက်လုံးနေနေတော့ဒီတစ်ခုတော့တိတ်ပြတဲ့ပေါ်ကြရတယ်မပါဘူးဆိုတော့ကျွန်တော်ဆိုင်အကြောင်းလေးနဲ့ပြပြကြပါမယ်ကျွန်တော်တို့ဒီနေ့လာပို့ပြီးသွားတာတော့ SSY Family Mart ဆိုရဲရေခဲချောင်းဆိုင်ပေါ့နော်အဲ့ကလာပို့ပြီးသွားပါဝယ်ခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့ page ရဲ့ messenger ကိုတွားပြီးတော့လည်းမေးပြီးဝယ်လို့ရတယ် delivery လည်းရှိတယ်ဆိုင်ထိလည်းတွားဝယ်လို့ရပါတယ်ခင်ဗျာဆိုတော့ကျွန်တော်တို့ဒီ product ပေါ့နော် product နဲ့ပတ်သက်ပြီးတော့ပို့တိချင်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအောက်မှာပေါ့နော် page လေးကျွန်တော်တို့
ကြာတာပါလေခင်ဗျာဒီပေါ်လာမှာเนาะဒီနေ့ကစားစရာကုန်သွားပါပြီကျွန်တော်73မျိုးထက်လည်းပို့ပြီးမစားနိုင်တော့ပါဘူးကောင်းနေကြီးနေတယ်တော်တော်လေးဆိုတော့ကျွန်တော်နှုတ်ဆက်ပါတယ်ခင်ဗျာအားလုံးပဲ bye